အားလုံးပဲမင်္ဂလာပါ online ပဋ္ဌာန်းသင်တန်းမှကြိုဆိုပါရစေဦးဇင်းကဥက္ကေမာတီတီပါသင်တန်းမစတင်ပြီတရားဤမူလပိုင်ရှင်အစ်စ်ဖြစ်တော်မူသောသုံးလောကထောထားရှင်တော်ဗုဒ္ဓမြတ်စွာဘုရားအားရှေခိုဥစ္စကတော်ပါဤအရှင်ဘုရားအဓိပတိပြည့်စရောအဓိပတိပြည့်စရောမှာသာသနာအဓိပတိပြီးခဲ့ပါပြီအခုရှင်ဘုရားဘုလှည့်ရောက်လာတာကအာရမဏအဓိပတိပါအာရမဏအဓိပတိဆိုတာကအလေးမြတ်ပြုအပ်တဲ့အာယုအနေနဲ့ကျေးဇူးပြုတဲ့တတ္တိကိုရှင်းပြရမှာဖြစ်ပါတယ်။ကျေးဇူးပြုတဲ့ပစ္စည်းအာယုကရိုးရိုးအာယုမဟုတ်ဘူး။မကြည့်ရမနေနိုင်အောင်အလေးမြတ်ပြုအပ်တဲ့အာယုဥမာလမ်းလျှောက်သွားတယ်။ကောင်မလေးတစ်ယောက်ဖျက်လျှောက်သွားတယ်။တိတ်မလှဘူးဆိုတော့စိတ်ကဘာမှတိတ်ကိုသူ့စီမရဘူး။ကောင်မလေးကအရန်လှတဲ့အခါကျတော့မကြည့်ရမနေနိုင်ဘူးတဲ့။ဟိုဘက်ကိုကြော်သွားတာကမှနောက်ပြန်လှည့်ပြီးကြည့်လိုက်ရတယ်။ဒါဆိုအာယုံကအလေးမြတ်ပြုတ်အပ်တဲ့အာယုံဖြစ်သွားတယ်။စိတ်တွေစေတသိက်တွေကိုမကြည့်ရမနေနိုင်အောင်အလေးမြတ်ပြုတ်အပ်တဲ့အာယုံတွေနဲ့ကျေးဇူးပြုတဲ့ပစ္စည်းကိုအာရမဏအဓိပတိလို့ခေါ်ပါတယ်နော်။သွားကြည့်ကြရအောင်။အာရမဏအဓိပတိကပါဠိတော်မှာပစ္စယနိဒေသပါဠိတော်နောက်ဆုံးစာကြောင်းလေးပါ။ယေယံဓမ္မံကရုံကတ္တောဟာအချင်းချင်းတရားကိုကရုံကတ္တောဟာအလေးအမြတ်အာယုံပြု၍တဘကရာပစ္စည်းတရားပါဒါပစ္စည်းတရားပါရေဓမ္မဥပ္ပဇံဒီစိတ်တဆေသိကဓမ္မဒီဥစ္စာကိုအာယုံပြုပြီးတော့မှရေဓမ္မဒီအချင်းအချင်းစိတ်စေတသိက်တရားတွေဖြစ်ကြကုန်၏စိတ်တွေစေတသိက်တွေဖြစ်ကြဒါအကျိုးတရားဒီစိတ်တွေစေတသိက်တွေရအကျိုးဘာကိုအာယုံပြုပြီးဖြစ်တာလဲဆိုသူရှေ့ရရေရံရံဓမ္မအချင်းအချင်းတစ်ခုခုကိုအာယုံပြုပြီးဖြစ်ကြမယ်တဲ့ရံဓမ္မကရုံကတ်တော်ရေဓမ္မဥပ္ပဇံဒီစိတ်တဆေသိကဓမ္မတိတိဓမ္မအဲ့ဒီအာယုံလေးတွေဟာအဲ့ဒီအာယုံတရားတွေဟာတိတံတိတံဓမ္မနဲ့ခုနကတော့ဖြစ်သွားတဲ့စိတ်စေတသိက်တွေအားအဓိပတိပစ္စေနာပစ္စယောအဓိပတိတတ္တိနဲ့ကျေးဇူးပြုတယ်အာရမဏအဓိပတိအာယုံမှာအဲ့ဒီတတ္တိရှိသွားတယ်အဲ့အာယုံကအာယုံ6ပါးရှိပါတယ်အကျဉ်းအဖြစ်ပြောရင်တော့အာယုံ6ပါးဘာလဲလို့မေးရင်ရူပယုံတတ္တယုံခန္ဓာယုံရတ္တယုံဖောဋ္ဌပယုံဓမ္မယုံအစင်းရနေပြီးတော့မှအဓိပတိတတ်သွားတယ်ရိုးရိုးအစင်းမဟုတ်ဘူးဟုတ်မှာဖြစ်ဖရာလောင်မင်းကုသမင်းကုသဆက်မှာဖရာလောင်မင်းကုသအစအိမ်တော်မပြုတ်ကျင်ဘူးရုပ်ဆိုးတယ်အဲ့တော့မိဘတွေကိုပြောထားတယ်ဖေရောမေရောမရှိရင်တော့ဒါတောထမယ်ပါညာပေါ့နောက်တော့ဒါပပပရိနဲ့အိမ်တော်ကြတယ်ပပပရိကအရန်လှတယ်နောက်ရုပ်ဆိုးတဲ့လူတွေကအတူမနေနိုင်ဘူးဆိုပြီးတော့ပပပရိကပြန်သွားတဲ့အခါကျတော့မင်းကုသကနောက်ကလိုက်သွားအဲ့ဒီအစင်းကိုသူမမြင်ရရင်မနေနိုင်ဘူးမတွေ့ရရင်မနေနိုင်ဘူးဆိုတော့ဒီအစင်းဟာပပဝရီရဲ့အစင်းဟာအဓိပတိတတ်သွားတယ်အာရမဏအဓိပတိနော်ဒီအစင်းလေးကအာရမဏအဓိပတိနဲ့မင်းကုသရဲ့စိတ်ကိုသွားပြီးတော့အကျေစုပြုတယ်အဓိပတိပစ္စယတတ္တိနဲ့အကျေစုပြုတယ်အဲ့အစင်းမှာဘာတတ္တိရှိလဲအဓိပတိတတ္တိရှိသွားတယ်အဲ့တော့အဲ့ဒီအစင်းကိုအာရမဏအဓိပတိပစ္စည်းအာဓိဟိုမှာအတန်အားနေပြီးတော့မှယေယျယေယျမဟုတ်ပဲနဲ့အလေးမြတ်ပြုတ်ရတဲ့အတန်ဆိုဘလိုပုံစံမျိုးလဲအဲ့တော့ဇတ်တော်တစ်ခုမှာဂုတိလဆိုတဲ့ဆောင်းစရာဟာဆောင်းတီးတာအမတန်တော်တယ်လို့ဆိုပါတယ်အဲ့တော့သူဆောင်းတီးလိုက်တဲ့အခါကျတော့ပြည်သာမတယောက်ဟာအတန်ကိုကြားပြီးတော့အဲ့ဒီအတန်ဟာမကြားရရင်မနေနိုင်အောင်ပဲနားမထောင်ရရင်မနေနိုင်လောက်အောင်ပဲအဓိပတိတက်သွားတဲ့တော့ကြောင့်အတန်နောက်ကိုလိုက်ပြီးတော့မှယောင်ပြီးတော့ဒါပြင်းပေါက်ကနေခုန်ချပြီးသေပွဲဝင်ရတယ်လို့ဆိုတယ်အဲ့တော့အဲ့လိုအတန်မျိုးဟာရိုးအတံမျိုးမဟုတ်ပဲနဲ့ဒီပြိတ္တာမရဲ့စိတ်တွေကိုစိတ်တွေစိတ္တိတွေကိုအဲမကြားရရင်မနေနိုင်ဆိုတဲ့အနေအထားမျိုးဖြစ်သွားအောင်အဓိပတိတက်သွားတယ်ဒါကြောင့်မလို့ဒါကိုအလေးမြတ်ပြုအပ်တဲ့အတန်တို့ဖြစ်သွားပါတယ်အဲ့လိုပါပဲအစင်းတွေအတန်တွေအနံ့တွေအရသာတွေမြေတွေ့ထိစရာတွေတွေ့ထိစရာဆိုရင်လည်းဇတ်တော်ထဲမှာပြင်စပါပီဆိုတဲ့ဇတ်တစ်ခုရှိတယ်ပြင်စပါပီဟာအတိတ်ဘဝတော့ကမြေလှူခဲ့ဘူးတဲ့အတွက်ကြောင့်ပြစပါပြီဘဝမှာအမတမအတွေ့အထိထူးတယ်လို့ဆိုပါတယ်ယုတ်ကတော့နှစ်ပြားမတန်အောင်ပဲမလှပါဘူးသူ့ကိုယူခြင်းတဲ့လူတော်မရှိဘူးဒါပေမဲ့သူ့ကိုထိမိကန်မိသွားတယ်ဆိုရင်တော့တန်တန်ဆဲဖြစ်သွားတယ်လို့ဆိုတယ်အဲဆိုအဲ့လိုမျိုးအတွေ့အထိမျိုးဟာဒီစိတ်တွေစေတသိက်တွေမတွေ့ထိရရင်မနေနိုင်အောင်ဖြစ်လောက်အောင်ပဲဆက်ဆောင်နိုင်တဲ့အတွက်ကြောင့်မလို့အာရမဏအဓိပတိပစ္စည်းဖြစ်သွားပါပြီအဲတော့အာယုံ6ပါးမှာအသေးစိတ်ခွဲမယ်ဆိုရင်တော့ဒီမှာအရာောက်အသေးစိတ်ရှိပါတယ်အဲ့ဆောနာပြောခဲ့တဲ့ရုပ်တွေအလေးမြတ်ပြုတ်အပ်တဲ့အစင်းတွေအတန်တွေအနံ့တွေဒါကိုသွားပြီးတော့အလေးမြတ်ပြုတ်တတ်တာကတော့လောဘမှုစိတ်
ော်မင်းကူသားရဲ့တန်တန်မှာဖြစ်သွားမဲ့လောဘမှုပြစ်ဒဇာမရဲ့တန်တန်မှာဖြစ်သွားမဲ့လောဘမှုအဲ့တော့အစင်းတွေမမြင်ရမနေနိုင်အတန်တွေမကြားရမနေနိုင်အောင်အဲ့တော့အစင်းတွေအတန်တွေမှာတော့အာယုံတွေနဲ့အဓိပတိအာယုံအနေနဲ့ကျေးဇူးပြုမယ်ဒီစိတ်တွေကတော့ကျေးဇူးပြုခံရတဲ့အကြောင်းအကျိုးပစ္စည်းပစ္စယုပ္ပန်တရားတွေပါဒီလောဘမှုစိတ်ကပစ္စယုပ္ပန်တရားဥပမာနိဗ္ဗာန်ဆိုရင်တော့ဒီမှာနိဗ္ဗာန်နိဗ္ဗာန်ကိုမဉ္ဇဉ်ဖုန်ဉ္ဇဉ်မသိဖို့စိတ်တွေကအာယုံပြုမယ်အဲ့တော့နိဗ္ဗာန်ဟာပစ္စည်းတရားအမတ်တွေဖို့တွေကပစ္စယုပ္ပန်တရားဒီနိဗ္ဗာန်ဟာလေအလေးမြတ်ပြုအပ်တဲ့အာယုံအာယုံအနေနဲ့ကျေးဇူးပြုမယ်ဒါကတော့ဟိုအသေးစိတ်ခွဲတဲ့ခွဲပါဒီခွဲတွေကတော့အဘိဓမ္မာကိုတတ်ထားပြီးမှပဲအစဉ်ပြေပါမယ်အကြံပြင်းမှတ်မယ်ဆိုရင်တော့ဒီအာယုံ6ပါးမှာအလေးမြတ်ပြုအပ်တဲ့အာယုံဖြစ်သွားမယ်ဆိုရင်အာရမဏအဓိပတိပစ္စည်းရပါတယ်အလေးမြတ်ပြုအပ်တဲ့အာယုံအနေနဲ့ကျေးဇူးပြုတဲ့ပစ္စည်းဒါဆိုရင်တော့အဓိပတိပစ္စည်းရောမှာအသာသာတာအဓိပတိနဲ့အာရမဏအဓိပတိနှစ်ခုဒါပြီးခဲ့ပါပြီအားလုံးသောတက္ကရာမအပေါင်းယောဂီအပေါင်းတို့သည်ကိုယ်စိတ်နှင့်ဖြာအကျမ်းမှချမ်းသာပေးရန်ခင်ကွာကြပါစေနှလုံးစိတ်ဝင်ငြိမ်းအေးကြပါစေတရားဓုတိယမြတ်မြတ်လင်းမြန်စွာရရှိကြ၍သူတစ်ပါးသားတရားဓုရအောင်သာသနာပြုနိုင်တဲ့အရိယာသူတော်ကောင်းကြီးများဖြစ်ကြပါစေ